皆さん、こんにちは。メイです。ဒီနေ့ကတော့မတို့အခန်းငါးပေါ့နော်။ N5 ရဲ့အခန်းငါးလေးကို grammar လေးဆက်ပြီးရှင်းပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးနံပါတ်1 grammar လေးကိုကြည့်ရအောင်။ဒီအခန်းကကြာတော့မတို့ verb တွေပါလာပြီပေါ့နော်။ikimasu က kimasu က kaerimasu ပေါ့နော်။ပထမဆုံးသင်ရမယ့်ဟာကဒီသုံးခုပေါ့နော်။သွားသည်လာသည်မတို့ပြန်ပြီပေါ့နော်။အဲ့ဒီနေရာတစ်ခုကိုမတို့ကသွားမယ်လာမယ်ပြန်မယ်ဆိုပြီးတော့သုံးကျင်နေဆိုရင်ဒီ pattern လေးကိုသုံးမယ်ပေါ့နော်ရှေ့ဆုံးမှာဘာလုပ်ရမလဲဆိုတော့ကိုသွားမယ့်နေရာပေါ့နော်ကိုသွားမယ့်နေရာကိုသွားမယ့်နေရာကိုရင်ဆုံးထည့်မယ်ပြီးရခါကျရင်တော့မှအဲ့ပေါ့နော် particle ကြတော့အဲ့ဒီနေရာတို့ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့နေရာတို့သွားပါမယ်လာပါမယ်ပြန်ပါမယ်ဆိုပြီးမှတော့သုံးကျင်နေဆိုရင် noun နေရာအဲ့ ikimasu kimasu kaerimasu ဆိုတဲ့ pattern လေးကိုသုံးရမယ်ပေါ့နော်ကိုသွားကျင်တဲ့နေရာကိုမြင်စဉ်းစားမယ်ကိုပြောမယ့်နေရာကိုစဉ်းစားပြီးတော့အဲ့နေရာကိုသွားမယ်ဆိုရင်အဲ့ဒီနေရာအဲ့ikimas အဲ့ဒီနေရာကိုလာမယ်ဆိုရင်နေရာ ikimas အဲ့ဒီနေရာကိုပြန်မယ်ဆိုရင်တော့နေရာ kaerimas ကိုသုံးမယ်ပေါ့နော်နံပါတ်1ကိုဖတ်ကြည့်ရအောင် Kyoto ikimas Kyoto ကိုသွားမယ်ပေါ့နော် Kyoto တို့သွားပါမယ်ikimas တွေ kimas တွေ kaerimas တွေအရှိမဆိုရင်မှာတော့မှတ်ထားရမှာကဒီ particle ကိုသုံးမယ်ပေါ့နော်နံပါတ်2日本へ来ましたဒီမှာဆိုရင်သူက master ဆိုတော့အတိတ်ဖောင်သုံးထားရပေါ့နော်အတိတ်ဖောင်ဆိုတော့ပြီးခဲ့တဲ့အကြောင်းအရာကိုပြောထားဖြစ်တဲ့အတွက်ဂျပန်ကိုလာခဲ့ပါတယ်နော်ဂျပန်တို့လာခဲ့ပါတယ်ဒါပြီးသွားပြီဆိုတဲ့အကြောင်းအရာပေါ့နော်နံပါတ်3 uchi e karimas အိမ်တို့ပြန်မယ်အိမ်ကိုပြန်ပါမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်သတိထားရမှာကမှတော့ ikimas kimas karimas ကအရှိမဆိုရင် particle ကိုအမြဲသုံးမယ် uchi e karimas အိမ်တို့ပြန်မယ်နံပါတ်1 grammar လေးကဒါပေါ့နော်အဲ့ဒီနေရာတစ်ခုခုတို့ ikimas kimas kaerimas သွားမယ်လာမယ်ပြန်မယ်particle ကိုသုံးဖို့မမိနေနော်နံပါတ်2ကကြာအမတို့ပြောမယ်ပေါ့နော်ဘယ်နေရာကိုမှမသွားဘူးဘယ်နေရာကိုမှမသွားခဲ့ဘူးအဲ့လိုမျိုးအငင်းကိုပြောချင်နေဆိုရင်အမတို့ဒုကိုမို့နော်ဒီကမတို့ထည့်လေးရတယ်မထည့်လေးရတယ်ပေါ့နော်ဒုကိုမို့ ikimasan ဒုကိုမို့ ikimasan တဲ့တာဘယ်ကိုမှမသွားဘူးဆိုရင်နော်ဒုကိုမို့ ikimasan ဘယ်ကိုမှမသွားခဲ့ဘူးအတိတ်ကောအငင်းရောပါခြင်းနေဆိုရင်နော်ပုံမှန်တိုင်းမှာတော့ masan တဲ့တာကိုကပ်ပြရမယ်ပေါ့နော်ဒုကိုikimasan တဲ့တာဘယ်နေရာကိုမှမသွားခဲ့ပါဘူးဒီမှာပေါ့နော် example လေးကြည့်ကြည့်အောင်ray 1ကဒုကိုမို့ ikimasan ဒီမှာဆိုရင်တော့ဒီကထည့်လေးရရမထည့်လေးရရပေါ့နော်ဘယ်ကိုမှမသွားခဲ့ဘူးဒုကိုမို့ ikimasan ဆိုရင်လည်းမှန်တယ်နော်ဒုကိုမို့ ikimasan ဆိုရင်လည်းမှန်တယ်နံပါတ်2ဘယ်ကိုမှမသွားခဲ့လို့ဆိုရင်တော့တခြားဟာတွေလည်းသုံးလို့ရတယ်နော်ဘယ်ကိုမှမသွားဘူးဆိုရင်ဘာကိုမှမစားဘူးဆိုရင်နာနီမို့ဒါပဲမဆန်ပေါ့နော်ဘာကိုမှဆိုရင်နာနီမို့ဖြစ်သွားမယ်နာနီမို့ဒါပဲမဆန်ဘသူမှမတွေ့ဘူးဘသူမှမလာခဲ့ဘူးဆိုပြောခြင်းလေလူဆိုတော့မှဓာတ်တွေကိုသုံးမယ်ပေါ့နော်ဓာတ်တွေမို့ kimasan တဲ့တာဘသူမှမလာခဲ့ပါဘူး kimasan kimas ကမှလာတယ်ပေါ့နော် kimasan တဲ့တာဆိုတော့မလာခဲ့ပါဘူးဘသူမှမလာခဲ့ပါဘူးဒီမှာဆိုရင်ဘယ်နေရာကိုမှမသွားခဲ့ဘူးဘယ်နေရာကိုမှမသွားခဲ့ပါဘူးဆိုတဲ့အပြင်မှာတော့ဘာကိုမှမစားခဲ့ပါဘူးเนาะဘသူမှမလာခဲ့ပါဘူးအရာဝတ္ထုဆိုရင်တော့နာနီမို့เนาะဘာကိုမှဆိုရင်နာနီမို့သုံးမယ်ဘသူမှဆိုရင်မှာတော့ဓာတ်တွေမို့ပေါ့เนาะလူဆိုတော့ဓာတ်တွေမို့လည်းသုံးဒါကတော့အငင်းကိုပြောတာပေါ့နော်ဘယ်မှမသွားဘူးဘာမှမစားဘူးဘာမှမလုပ်ဘူးเนาะဘယ်သူမှမလာဘူးအဲ့လိုမျိုးပြောခြင်းနေဆိုရင်မှဒီကိုသုံးလို့ရတယ်ပေါ့နော်အနောက်ကနေဒီလိုမှုလေးထည့်လိုက်တယ်ဒို့ကိုမို့ဆိုရင်ဘယ်ကိုမှနာညီမို့ဆိုရင်ဘာကိုမှဓာတ်တယ်မို့ဆိုရင်ဘယ်သူမှစတဲ့အဓိပ္ပာယ်ဖြစ်သွားပါပေါ့နော်နံပါတ်2 grammar ကကြာဒီအသုံးလေးပေါ့နော်ဒို့ကိုမို့နာညီမို့ဓာတ်တယ်မို့ရဲ့အသုံးလေးဖြစ်ပါတယ်နံပါတ်3ကကြာအမတို့ဘာကြီးလဲဆိုရင်နေရာတစ်ခုခုတော့ကိုကသွားမယ်ပေါ့နော်ကိုကသွားမယ်ဘယ်လိုသွားမှာလဲဆိုရင်ရင်နေနဲ့သွားမယ်ဥပမာထားလိုက်ပါတော့ကားတွေရထားတွေလေယာဉ်မြင်နေနဲ့သွားမယ်ဆိုရင်မှာတော့ဒီပတ်တန်ကိုသုံးရမယ် noun တဲ့အဲ့ဒီရင်ဖြင့်ဆိုတဲ့အဓိပ္ပာယ်ပေါ့နော် noun ဆိုတာအမှားရင်တစ်ခုခုဖြစ်မယ်နောက်က particle ဘာသုံးမလဲဆိုရင် တဲ့ကိုသုံးမယ်ဖြင့်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ikimas kimas kaerimas ဒီရင်နေနဲ့သွားမယ်လာမယ်ပြန်မယ်ဆိုပြီးတော့မှာတော့သုံးကျင်နေဆိုရင်ဒီပတ်တန်လေးကိုသုံးမယ်ပေါ့နော်ray ichi ကိုဖတ်ကြည့်အောင်ichi ကတန်းရှာတဲ့ ikimas ယထာဖြင့်သွားပါမယ်ပေါ့နော်ယထာဖြင့်သွားပါမယ်ဆိုတဲ့အဓိပ္ပာယ်ရတယ်နံပါတ်2တာကူရှိတဲ့ခီမတ်တာတက္ကစီဖြင့်လာခဲ့ပါတယ်เนาะခီမတ်တာဆိုမှတော့အတိတ်ဖောင်သုံးတာเนาะတက္ကစီဖြင့်လာခဲ့ပါတယ်နံပါတ်3ပတ်တန်လေးအထားပေါ့เนาะနောက်တစ်ပုတ်ကြံလေးပေါ့เนาะနံပါတ်3ကကြတော့အခီခါရအာရုဣတေခါအဒီမတ်တာဒီမှာစိန်မှာတော့ဗာလဲဆိုတော့
ဒီသုံးထားတဲ့ day ကကြတော့ရှင်မဟုတ်တော့ဘောနော် re day ဆိုမှလမ်းလျှောက်ပြီးဆွဲတယ်ပဲဘောနော်အဲ့တော့ အခိခါရဆိုဘူတာမှလမ်းလျှောက်ပြီးတော့လာခဲ့ပါတယ်လမ်းလျှောက်ပြီးတော့ပြန်လာခဲ့ပါတယ်ဘောနော်ခါအဲဒီမတ်တာဘူတာမှလမ်းလျှောက်ပြီးတော့ပြန်လာခဲ့ပါတယ်အဲ့တော့ဒီခိုတိုးပါလေးကကြာမှကြက်ထားမှာဘောနော်အဲ့တော့အခန်း9ဆိုရင်အခန်း9မှာပါတယ်ဘောနော် re day ဆိုလမ်းလျှောက်တယ်အဲ့တော့လမ်းလျှောက်ပြီးပြန်လာခဲ့ပါတယ်အဲ့တော့နံပါတ်4 grammar လေးကဘာလဲဆိုတော့အမတို့နော်ဒါလေးကကြတော့သူကဘာလဲဆိုတော့တို့ရဲ့အသုံးလေးပဲပေါ့နော်အဲ့တော့ထားလိုက်ပါတော့တို့ဆိုအမတို့နှင့်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်ပေါ့နော်အရှိခံမှာလည်းတင်ခဲ့တယ်အဲ့တော့ noun တို့ဆိုရင်အဲ့ noun ကလူလည်းဖြစ်နိုင်တယ်သိစံလည်းဖြစ်နိုင်တယ်တခုခုပေါ့နော်အဲ့ noun နဲ့အတူဆိုပြီးတော့မှပြောခြင်းနေဆိုရင်ဒါလေးကိုသုံးမယ်ပေါ့နော် noun တို့အဲ့နောက်က verb ကကြတော့ကိုလုံးမဲ့ပဲပေါ့နော်သွားမယ်ဆိုရင်သွားမယ်လာမယ်ဆိုရင်လာမယ်ပေါ့နော်အဲ့တော့အဲ့လူနဲ့အတူအဲ့တော့ at least နဲ့အတူအဲ့လိုသုံးမှာပေါ့နော်အဲ့တော့ rate အချီကိုဖတ်ကြည့်အောင်ခါဆိုခုတို့တဲ့ညီဟောအဲ့ခီမတ်တာအဲ့တော့မိသားစုနဲ့နော်ဂျပန်ကိုနော်ဂျပန်တို့ခီမတ်တာဆိုမှလာခဲ့ပါတယ်အဲ့တော့ master ဆိုမှတော့တိတ်ဖောင်ပေါ့နော်ပြီးသွားတဲ့ကိစ္စကိုပြောနေတာဖြစ်တဲ့အတွက်သူက master ကိုသုံးထားတယ်ခါဆိုခုတို့ညီဟောအဲ့ခီမတ်တာဆိုမိသားစုနဲ့အတူဂျပန်ကိုလာခဲ့ပါတယ်မိသားစုနဲ့ဂျပန်ကိုလာခဲ့ပါတယ်အဲ့တော့ဒီတို့ကကြာမှနှစ်အတူဆိုပြီးဒီမှာသုံးလို့ရတယ်ပေါ့နော်အဲ့တော့နံပါတ်2ကကြတော့Hidori de Tokyo egg ikimasu အဲ့တော့ Hidori de ဆိုရင်တော့ဘာလဲဆိုတော့တယောက်တည်းအဲ့တော့ဒီမှာတော့မတို့မသုံးထားဘူးเนาะ Hidori de ဆိုတော့တယောက်တည်း Tokyo egg ikimasu ဆိုတော့ Tokyo ကိုသွားပါမယ်အဲ့တော့ဒီမှာဆိုရင်တော့တတိထားကြည့်မယ်เนาะ ikimasu de ရှေ့မှာ particle egg လေးကိုသုံးထားတယ်အဲ့တော့ထားလိုက်ပါတော့မှာနံပါတ်4ကမှလေးကလူသားမွေတိတ်ဆန်တယောက်ယောက်နဲ့အတူတခုခုသွားမယ်လုပ်မယ်စားမယ်ဆိုရင်တော့ဒါလေးကိုသုံးလို့ရတယ်ပေါ့เนาะသူ့ကိုနှစ်အတူဆိုပြီးလဲသုံးလို့ရတယ်အဲ့တော့နံပါတ်5ကကျတော့ iso ဆိုတဲ့အသုံးပေါ့နော် iso ကကြမှာတော့အချိန်ကာလကိုမေးချင်တယ်ဆိုရင် iso ကိုသုံးရမယ်ပေါ့နော်ဘယ်အချိန်သွားမှာလဲเนาะဘယ်တော့သွားတာလဲဘယ်တော့လုပ်မှာလဲဘာလုပ်မှာလဲเนาะအဲ့လိုမျိုးမေးမယ်ဆိုရင်မှာတော့ iso ကိုသုံးလို့ရတယ်အဲ့တော့ rei ichi က iso nihon ekimashita ကအဲ့တော့မှာတော့ iso ကကြတော့ဘယ်အချိန်ဘယ်တော့ဆိုပြီးတော့ဘာသာပြန်လို့ရတယ်ပေါ့နော်ပြောရမယ်ဆိုရင်သူကသုံးလိုက်တဲ့အမှာတော့ grammar ပေါ့နော်tense form မှာမူတည်ထားလိုက်ပါတော့ past tense ဆိုရင်တော့မှာတော့အတိတ်ကိုဘာသာပြန်မယ်အဲ့တော့ present tense ဆိုရင်တော့လက်ရှိကာလကိုဘာသာပြန်မယ်အဲ့တော့နောက်ဆုံးအရင်ကြည့်လိုက်ပါတော့ Kimashita ခါဆိုတော့ပြီးသွားပြီအတိတ်ကိုသူကပြောနေအဲ့တော့ဘယ်တော့ဂျပန်ကိုလာမှာလဲဆိုမမေးဘူးဒီမှာဆိုရင်ဘယ်လိုမေးမလဲဆိုရင်ဘယ်တော့ကဂျပန်ကိုလာခဲ့ရလဲမေးမှာပေါ့နော် Kimashita ခါဆိုမှအတိတ်ကိုပြောနေအဲ့တော့ဘယ်တော့ကဂျပန်ကိုလာခဲ့ရလဲအဲ့တော့မှဆန်ကဆိုတဲ့နော်နီချူကိုနီချီနီ Kimashita အဲ့တော့3လပိုင်း25ရက်နေ့မှာလာခဲ့ပါတယ်နော်အဲ့တော့ဒီမှာဆိုရင်ပုံမှန်တိုင်းမှာတော့ Kimas တဲ့အရှိမှာဆိုရင်particle အဲ့ဒီသုံးမယ်ဆိုပြီးအဲ့ကိုဒီမှာထည့်လို့မရအောင်နော်ဘာလို့လဲဆိုတော့အရှိမှာနေ့ရက်ကိုပြောထားတယ်နော်အချိန်အတိအကျမှတော့ပြောထားတယ်3လပိုင်း25ရက်နေ့ဆိုပြီးပြောထားတဲ့အတွက်ဒီနောက်မှာ particle နေ့လေးကိုထည့်ပေးမယ်ပေါ့နော်3လပိုင်း25ရက်နေ့မှာလာခဲ့ပါတယ်အဲ့တော့ပုံမှန်ဆိုရင်တော့မှတော့ဘယ်ကိုသွားမယ်ဆိုရင်တော့ဒီ ikimas ကိုသုံးမယ်ပေါ့နော်ဒီမှာဆိုရင်တော့အရှိကိုသုံးတဲ့ဟာလေးတစ်ချက်ပြန်ပြီးပေါ့နော်အဲ့တော့ဒီမှာဆိုရင် तू ကလအတိအကျရက်အတိအကျကိုပြောထားတဲ့အတွက်မှာ particle နေ့ကိုသုံးမယ်ပေါ့နော်3လပိုင်း25ရက်နေ့မှာလာခဲ့ပါတယ်အဲ့တော့နံပါတ်2iso တဲ့ Hiroshima ရဲ့ ikimasu ကအဲ့တော့ဒီမှာဆိုရင်မှာတော့ ikimasu ကဆိုတာသွားမလဲเนาะအဲ့တော့ ikimasu ကဆိုအခုပြစ္ဆုတ်ပံကာလမေးနေရဖြစ်တဲ့အတွက်ဘယ်တော့သွားမှာလဲဆိုပြီးတော့မေးမယ်เนาะဘယ်တော့မှဆိုပြီးဒီမှာဘာသာမပြန်တော့ဘူးเนาะအဲ့တော့ဒီသုံးလိုက်တဲ့မှာတော့ tense တွေပုံမှာမူတည်ပြီးတော့ဘာသာပြန်တဲ့ဟာကိုပြောင်းပြီးတော့ပြန်မယ်เนาะအဲ့တော့ iso Hiroshima ရဲ့ ikimasu ကဆိုတော့ဘယ်တော့ Hiroshima ကိုသွားမှာလဲအဲ့တော့မှ raishu ikimasu လာမယ့်အပတ်မှာသွားမယ်အဲ့တော့ဒီမှာဆိုရင် raishu ဆိုတာကလာမယ့်အပတ်ဒါမဲ့ဘတ်ဆိုရင်မှာတော့အခန်း၄မှာတင်အခန်း၄မှာတင်ခဲ့ရပေါ့နော်အခန်း၄မှာမှာတော့ဒီဟာရေးဆိုရင် particle ကထည့်စရာမလိုเนาะအဲ့တော့အချိန်တိကျနောက်မှာဆိုရင်တော့ particle ထည့်ရမယ်ဒီမှာဆိုရင် right shoe တို့ right ဆိုတော့ဘာလို့နောက်မှာဆိုရင် particle ထည့်စရာမလိုဆိုတော့မှာတော့ဒီမှာဘာမှမသုံးထားဘူးเนาะ right shoe ikimasu လာမဲ့ဘတ်မှာသွားပါမယ်အဲ့တော့နံပါတ်5ကဒါလေးပေါ့နော် isuke အသုံးလေးအဲ့တော့နံပါတ်6ကကြတော့ယော့ဆိုတော့ sanus ကနောက်ဆုံးမှာသုံးမှာပေါ့နော်ဘာဖြစ်တယ်လေးဆိုတဲ့အဓိပ္ပာယ်ပေါ့နော်လေးဝတ်စားရင်နောက်ဆုံးမှာတွဲပြီးတော့သုံးတယ်ပေါ့ကိုယ့်ရဲ့အထင်မြင်ကိုပြောပြတဲ့အခါမှာဒါမှမဟုတ်ရင်နားထောင်သူမသိတဲ့အကြောင်းအရာတွေကိုပြောပြတဲ့အခါမှာကိုကအသုံးပြုမယ်ပေါ့နော်ဒီယော့လေအဲ့တော့ example လေးကိုဖတ်ကြည့်အောင်rate အကြည့်ကကိုနိုတန်ရှာဝါတဲ့ခုရှိယန်ရဲ့ ikimasu ကအဲ့တော့ဒီယထာကခုရှိအန်ကိုနော်သွားလာအဲ့တော့သွားလာဆိုမှတော့ဤရဲ့ ikimasu ဟင်းအင်းမသွားဘူးနော်အဲ့တော့ Sukino Fusu တက်စီရောအဲ့တော့ Sukino Fusu တက်စီရောဆိုတော့ဒီမှာဆိုတော့ဒါလေးကိုသုံးထားပါတော့အင်းမသွားဘူးเนาะ Sukino ဆိုတော့နောက်လာမယ် Fusu ဆိုတော့နောက်လာမယ်ယထာလေးဆိုပြီးပြန်ပြောလိုက်တာပေါ့နော်အဲ့တော့ဒီမှာကိုပေါ့နော်ကိုကနားထောင်လို့မသိတဲ့အကြောင်းအရာကိုပြောပြတဲ့အခါမှာဒါလေးကိုပြန်သုံးလိုက်တာပေါ့နော်အဲ့တော့ခုမှနေထားလိုက်ပါပေါ့နော်အဲ့တော့ဒီဟွာပေါ့နော်ဒီမုတ်ဆိုင်က
ဒီမုတ်ဆိုင်ကစနေတနင်္ဂနွေရောဖွင့်လာအဲ့တော့မသိရလို့ကမေးလိုက်တာပေါ့နော်အဲ့ဆင်ကိုကသိရစင်အေးမဖွင့်ဘူးလေနော်မဖွင့်ဘူးလေ तू ကတနင်္လာနေ့တောက်ကြလေးပဲဖွင့်တာလေအဲ့လိုမျိုးပြောတာပေါ့နော်အဲ့လေးစက်ဒီပဲလေးနေမှာတော့သုံးကျင်နေဒါလေးကိုသုံးမယ်ပေါ့နော်ရော့တော့ rainy အဲ့တော့ Hokkaido နေတဲ့ဥမာကတဲ့ Taxan Imasio အဲ့တော့ဒီမှာဆိုလဲကိုကဒီเจ้าရသိထားပြီးသားအဲ့တော့လူမျိုးဖြစ်တဲ့လေးဆိုပြီးပြောချင်တာပေါ့နော် Hokkaido မှာနော်ဥမာဆိုတော့မြင်းတွေက Taxan Imasio ဆိုတော့အများကြီးရှိရလေနော်အဲ့တော့ကိုကသိပြီးသားအဲ့တော့မသိသေးတဲ့လူကြောက်ကိုကပြောပြချင်တဲ့အခါမှာဒီလိုလေးဆိုပြီးတော့နော်အဲ့လိုမျိုးစကားပြောတာအရင်းကြီးပြောတဲ့အခါမှာလေးဆိုပြီးထည့်သုံးရင်လည်းဒီလိုသုံးလို့ရတယ်နံပါတ်3မာရီယာဆန်နေနော်このアイスクリームは美味しいですよအဲ့တော့ဒီမှာဆိုရင်မာရီယာဆန်ရေနော်ဒီရေခဲမုတ်လေးကအရသာရှိလိုက်တာလေရသာရှိလိုက်တာနော်ရသာရှိလိုက်တာလေဆိုပြီးပြောတာပေါ့နော်အဲ့တော့ဒီမှာဆိုရင်ဒါတငယ်ချင်းချင်းပြောတာဖြစ်မှာပေါ့နော်အဲ့တော့ဒီရေခဲမုတ်ကအရသာရှိလိုက်တာအရသာရှိလိုက်တယ်လေအဲ့လိုပေါ့နော်အဲ့တော့ဒီရော့အကြောင်းမှာတော့လေးဆိုပြီးအမှတော့သုံးလို့ရတယ်ပေါ့နော်ကိုယ့်ရဲ့အထင်မြင်ချက်ကိုယ့်ရဲ့အထင်မြင်ကိုတခြားသူကိုပြောပြတဲ့အခါမှာဒါမှမဟုတ်ရင်ကိုမသိတဲ့အကြောင်းအရာတွေကိုပြောပြတဲ့အခါမှာသုံးတာပေါ့နော်အဲ့တော့နောက်ဆုံးတစ်ခုနံပါတ်9ကကြတော့ဗာလဲဆိုတော့ so does နဲ့အဲ့တော့ဒါလေးကလည်းမတော်စကားပြောမှာတုံးတာပေါ့နော်ဟုတ်သားပဲဟုတ်တယ်နော်ဆိုပြီးတော့ပြန်ပြောခြင်းတယ်ပေါ့နော်တစ်ဖက်လူပြောတဲ့အကြောင်းကိုကသိရှိပြီးကြောင်းဖြစ်တယ်ဒါမှမဟုတ်သဘောတူကြောင်းဖော်ပြတဲ့အခါမှာတုံးတယ်ပေါ့နော်အဲ့တော့ तू ကတစ်ခုပြောလိုက်တော့ဟုတ်သားပဲဟုတ်တယ်နော်အဲ့လိုမျိုးပြောခြင်းအမှတော့ထောင်သုံးလို့ရတယ်ပေါ့နော်အဲ့တော့ ray ကိုဖတ်ကြည့်အောင်နော်အဲ့တော့ ray ကြည့်明日はね、日曜日ですね。အဲ့တော့မနက်ဖြန်တနင်္ဂနွေနေ့ပဲနော်အဲ့လိုပြောလိုက်တော့そうですねဟုတ်သားတယ်နော်အဲ့တော့ကိုလည်းသိရနော်အဲ့တော့သဘောတူကြအောင်ပြန်ပြီးပြောပြတဲ့အခါမှာဒါလေးကိုသုံးတယ်そうですねဟုတ်သားပဲဟုတ်တယ်နော်ဆိုပြီးသုံးတာပေါ့နော်အဲ့တော့အခန်း9ရဲ့ grammar လေးကဒါပဲပေါ့နော်အဲ့တော့ grammar လေးတွေကိုသိချပြန်ကြည့်မယ်နော်အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲနော်မနက်ဖြန်ကြာရင်မှာတော့အခန်း6မှာပြန်တွေ့ကြပါမယ်はい、bye my dears